ကျေးဇူးပြုရင်အားစင်ပါရှင်လေးစာတင်ပြတဲ့တော့မှာဖြစ်ပါပြီပြည်တွေများမိမိတို့ထောင်ကပတ်များကိုတေချာစွာပတ်သက်တာရင်ဟေကုံနောက်ကျောင်းပြည်နယ်ပန်းစပယ်များကိုတက်မဆွာထားရှိပြီးလေရင်ပြေပေါင်းတွေကများကိုဖွင့်ထားပေးပါတယ်သိပေးပါရှင်ကျေးဇူးတင်ပါရှင်
ီးတယ်များမေးရတဲ့အကင်းရှင်းစီရန်အတွက်လေယာဉ်ခရီးစဉ်တစ်ဆောင်လုံးခိုင်ပုံမှာထိုင်နေစဉ်ခိုင်ပုံကပတ်များကိုဆက်လက်၍ပတ်ထားပေးပါရန်မြေတားရက်ခံပါလေလက်ကိုင်းပုံအပါအဝင်အခြားလျှက်စီပစ္စည်းများကိုပြန်လည်ဖွင့်ရင်သုံးပြုလို့များအနေဖြင့်ပြန်လည်ဖွင့်ရင်သုံးပြုနိုင်ကြောင်းနှင့်လက်ကိုင်းပုံများကိုလေယာဉ်အတွင်းအသုံးပြုခွင့်ရှိသောဖလိုက်ပုံဖွင့်ရသောအသုံးပြုခွင့်ရှိကြောင်းအသိပေးရပါသည်ဖလိုက်ပုံအသုံးပြုရမရသောလက်ကိုင်းပုံများအလုံးကိုလေယာဉ်ခရီးစဉ်တစ်ဆောင်လုံးအသုံးမပြုဘဲပိတ်ထားပေးပါရန်မြေတားရက်ခံပါလေများကိုရောက်ချပေးသွားမှာဖြစ်ပါတယ်။ခီးတယ်များအခုကြီးလွှဲပါကနေဆိုင်ရာလေးရင်မောင်ဝဲများထံအခုကြီးတောင်းခံနိုင်ပါလိမ့်ရှင်။ကျေးဇူးတင်ပါတယ်ရှင်။
Ladies and gentlemen, welcome to Yangon. The local time is quarter past 10 in the morning and outside temperature is approximately 27 degrees Celsius. For your safety, please remain seated with your seatbelt fastened until the aircraft has come to complete stop and seatbelt sign is switched off. Do take care when opening overhead compartment as your baggage may have moved during the flight. If your mobile phone or portable electronic device is within reach, you may now switch it on. However, your seatbelts must remain fastened. Do pay attention to all announcements, even while you use your devices. We will be using the forward door to disembark. On behalf of Captain Mike and the rest of the crew, thank you for choosing to fly with Jetstar. It has been a pleasure having you with us today, and we look forward to seeing you again soon. Thank you and good morning. Yangon PBSN 48 ဆန်တဲ့ခေပြဖြစ်ပါတယ်ရှင်ဒေသဆန်တော်ချိန်မှာနာနေဆယ်နာရီ25မိနစ်ခန့်ဖြစ်ပြီးအပြင်းမဲ့ရှိအပူချိန်မှာ29ဒီဂရီစနီဂရိတ်ခန့်ဖြစ်ပါတယ်ရှင်ခီးတဲ့များအားလုံးဖိုင်ကွန်ကပတ်ပတ်ထားရဲ့အချက်ပြမိငိမ့်ပြီးလေရင်လုံးဝရပ်ဆိုင်သွားသည့်အထိမိမိတို့နေရာများတွင်ဆက်လက်၍ထိုင်နေပေးကြပါရန်မေတ္တာရပ်ခံပါတယ်ဘူကောင်းမော်ရှိပစ္စည်းများထားရအကန့်များကိုဖွင့်တဲ့အခါပစ္စည်းများပြ
လက်ကင်ဖုံးများကိုပြန်လဲဖွင့်ရင်အသုံးပြုလို့သူများအနေဖြင့်မိမိလက်ကင်ဖုံးများဟာမိမိနဲ့လက်လန်းပြီးသောနေရာတွင်ရှိပါကယခုအချိန်မှစ၍ပြန်လဲဖွင့်ရင်အသုံးပြုနိုင်ကြောင်းအသိပေးရပါတယ်။လေယာဉ်ပေါ်မှမထွက်ခွာမီမိမိတို့၏နိုင်ငံကူးလက်မှတ်နှင့်လက်ဆွဲပစ္စည်းများကိုကိုယ်နှင့်တစ်ပါးလည်းယူဆောင်သွားရင်အသိပေးရပါတယ်။မကြာခင်မှာပဲထပ်မံတွေ့ဆုံဖို့ကိုလည်းမျှော်လင့်ပါတယ် Jetstar Asia လေကြောင်းလိုင်းလေယာဉ်ခီးစဉ်ဖြင့်စိတ်နှလိုက်ပါလာသောခီးသည်များကိုလေယာဉ်မှုကြီးနှင့်တကားလေယာဉ်မောင်မြေများအားလုံးမှအထူးပဲကျေးဇူးတင်ရှိပါတယ်ရှင်Crew is on doors.